ာပိတ်တကြီးဒီဒီဘတ်တူတာဘောက်အစီအစဉ်မှာတော့ဂါနာနိုင်ငံကထူးထူးဆန်းဆန်းအတုပပွဲအခမ်းအနားအကြောင်းကိုတင်ဆက်ပေးကြပါမယ်။လက်တလုံးမှာ Facebook စာမျက်နှာမှာခက်စားနေတဲ့ You know I will go girl ဆိုတဲ့ DJ တချင်းကိုပိတ်တက်တယ်လဲကြားဝေးကြမယ်လို့ထင်ပါတယ်။ဒီ DJ တချင်းကိုကြားလိုက်ရတဲ့ပရိသတ်တွေရဲ့မျက်လုံးထဲမှာတော့ဂါနာလူမျိုးတွေရဲ့အတုပပွဲအခမ်းအနားကအလောင်းထမ်းပြီးခခုံနေကြတဲ့ပုံလေးတွေကိုအရင်ဆုံးမြင်အောင်မိကြမယ်လို့ထင်ပါတယ်။ဒါဟာထူးဆန်းတဲ့အရာတစ်ခုပါပဲ။ဒီမုံတို့စီမှာအတုပပွဲကျင်းပတဲ့အခါမှာတော့တာမန်လှုပ်ရိုးလှုပ်ဆင်းအတိုင်းသာလှုပ်လိရှိကြပါတယ်။ဂျေးလက်ကတချို့ဒေတာတွေမှာတော့အလောင်းကစားရဆိုပြီးအခေါင်ထံကဆွဲလဲကြလိရှိပေမဲ့အာဖရိကနိုင်ငံတစ်ခုဖြစ်တဲ့ဂါနာနိုင်ငံကအလေအထနဲ့တော့များစွာကွဲပြားနေပါတယ်။နိုင်ငံအများစုနဲ့မတူဘဲတမူထူးခြားစွာပြုလုပ်တတ်တဲ့ဂါနာနိုင်ငံကအတုပပွဲအကြောင်းကို Fraser Consortium သတင်းဌာနကအခုလိုပဲဖော်ပြပေးခဲ့ပါတယ်။ဂါနာနိုင်ငံမှာကျင်းပပြုလုပ်တဲ့အတုပပွဲတစ်ပွဲရဲ့ပြန်မြစရိတ်က American Dollar 1000ခွဲကနေ2000အထိကုန်ကျလိရှိပါတယ်။အဲ့ဒီကုန်ကျစရိတ်ကိုတော့တည်ဆုံးသူရဲ့မိသားစုနဲ့အတူဆွေမျိုးအတိုင်းအဝိုင်းကပါရိုးရာဓလေ့တစ်ခုအနေနဲ့မျှဝေခံကြပြီးကုညီထောက်ပံ့မှုပြုလုပ်ပေးကြရတာပဲဖြစ်ပါတယ်။အတုပပွဲအခမ်းအနားတစ်ခုကဒီလောက်အထိကုန်ကျတယ်ဆိုတာနည်းနည်းတော့ထူးဆန်းနေတယ်လို့ထင်မိကြပါလိမ့်မယ်။ဘာကြောင့်အခုလိုမျိုးငွေကြေးကုန်ကျမှုများနေရလဲဆိုရင်တော့ဂါနာနိုင်ငံရဲ့အတုပအခမ်းအနားတစ်ခုဟာတာမန်မင်္ဂလာပွဲတစ်ခုထက်လူသူအများအပြားတက်ရောက်လေးရှိပါတယ်။တည်ဆုံးသူရဲ့မိသားစုဟာအခမ်းအနားတက်ရောက်သူတိုင်းကိုအစာအသောက်တွေနဲ့အဲ့ခံကျူးမွေးရပါတယ်။ဒါလောက်နေတော့အတုပအခမ်းအနားကပြောထားသလောက်ငွေကြီးကုန်ကျမှာမဟုတ်သေးပါဘူး။နောက်ထပ်ကုန်ကျစရိတ်များစွာကရှိနေပါသေးတယ်။အဲ့ဒါကတော့တည်ဆုံးသူကိုမြေမြုပ်ကြိုးမဲ့အကောင့်ပဲဖြစ်ပါတယ်။အကောင့်တစ်ခုရဲ့တန်ကြီးက American Dollar 2000ကနေ4000ကျားမှရှိနေပြီးတော့အခုလိုမျိုးအကောင့်အကောင့်စာအတွင်းမှာတည်ဆုံးသူကိုထည့်သွင်းမြှောက်နှံကြိုးမှတည်ဆုံးသူကဘဝကိုကောင်းကြလိမ့်မယ်ဆိုပြီးဂါနာလူမျိုးအများစုကယုံကြည်ထားခဲ့ကြတာပါဒီထက်ပိုပြီးကုန်ကျစရိတ်ကြီးမားတဲ့အရာကတော့အတုပမှာတည်ခတ်တဲ့ TY စရိတ်နဲ့အကောင့်တည်ဖို့လူငှားရတဲ့စရိတ်ပါ TY နဲ့အကောင့်တည်ဖို့လူငှားရတဲ့စရိတ်က American Dollar 4000ကနေ5000ကျားအထိရှိပါတယ်အကောင့်ကိုတည်ယူတဲ့အခါမှာလေရိုးရိုးတာမန်တည်ယူကြတာမဟုတ်ဘဲနဲ့မြေမြုပ်ကြိုမဲ့နေရာအထိအကောင့်ကြီးကိုထမ်းပြီးကခုံသွားရတာပဲဖြစ်ပါတယ်။အကောင့်တည်တဲ့လူတွေကလည်းတာမန်အဝယ်အစားကိုစင်မြန်းပြီးတည်ယူချရတာမဟုတ်ပါဘဲနဲ့တကယ့်ကိုစမတ်ကြတဲ့ဘောင်းပြီးအင်ဂျီတွေကိုဝှစ်စင်ပြီးအကောင့်ကိုထမ်းပြီးကခုံရင်းနဲ့လိုက်ပါပူဆောင်ရတာပဲဖြစ်ပါတယ်။နိုင်ငံတော်တော်များများကအာတုဘပွဲတွေမှာတော့တိတ်ဆိတ်ငြိမ်သက်ကြပြီးဝမ်းနဲ့မျက်ရည်တွေနဲ့အတူအာတုဘပွဲအခမ်းအနားကိုလိုက်ပါပို့ဆောင်ကြပေမဲ့ဂါနာနိုင်ငံကအာတုဘပွဲကတော့တည်ဆုံးသူရဲ့နောက်ဆုံးခရီးမှာပါတီတစ်ခုလိုခန်းနာစီကတိုက်မြိုက်စွာလိုက်ပါပို့ဆောင်ကြရတဲ့ရိုးရာဒလီကတော့ပြည်သက်တွေအတွက်ထူးဆန်းပွဲရာတစ်ခုလိုဖြစ်နေမှာအသေးချပါပဲနော်ကဲပရိသတ်ကြီးရေဒီတစ်ပတ်တင်ဆက်ပေးခဲ့တာကတော့လူမှုကွန်ရက်မှာထင်ရှားလာတဲ့ဂါနာနိုင်ငံရဲ့အတုပပွဲအခမ်းအနားအကြောင်းပဲဖြစ်ပြီးပရိသတ်ကြီးစိတ်နှစ်သက်မယ်လို့ပြောလင်ပါတယ်ရှင်နောက်တစ်ပတ်မှာလည်းစိတ်ဝင်စားဖို့အကြောင်းအရာတွေကိုထပ်မံတင်ဆက်ပေးသွားအောင်မှာဖြစ်တဲ့အတွက် page ကို like and subscribe လုပ်ထားဖို့လည်းမမေ့ကြပါနဲ့ဦးနော်